ပထမတစ်ခေါက်မကုကင်တော့ဒါတွေကအမဲကြီးနော်ဟုတ်ကဲ့ဒါအခုအရေပြားတွေကွာလာပြီဟုတ်ကဲ့အရေပြားတွေကွာပြီးတော့အပင်ကိုအသားလိုဖြစ်လာပြီဒီခြေထောက်တွေဆိုလို့ရှိရင်အရင်တော့အသားဘယ်လိုမျိုးလဲဒီခြေထောက်တွေကငါးကြီးကုန်လို့ပဲတမတ်ချုပ်ပြီးပြောအရင်ကဘယ်လိုမျိုးလဲဒီခြေထောက်တွေကငါးကြီးကုန်လို့ပဲငါးကြီးကုန်လို့ပဲနော်အခုဘယ်လိုဖြစ်လာလဲတစ်ခေါက်ကုပြီကွာလာပြီအကုန်ကွာလာပြီနော်အကုန်ကွာကြာပြီးတော့ဒါတွေကကျွန်တော်တို့ပင်ကိုအသားကြီးလိုဖြစ်လာပြီပင်ကိုအသားကြီးလိုဖြစ်လာအရင်တော့ဒီလက်ကပြပေါ်မှာဖြစ်တာဒီမှာကြည့်အိမ်မော်တက်ကနေပြုတ်ကြလားပြုတ်ကြဒီလက်ဆိုလို့ရှိရင်ဒါပင်ကိုလက်ညှိုးအနေသာဖြစ်သွားပြီနောက်ဒီဒီဟာတွေဒါတွေအကုန်ကျွေကြလာလိမ့်မယ်ဒါတွေအကုန်ဒီမှာကြည့်ဒီမှာကြည့်ဒါတွေအကုန်ကျန်းဒါတွေအကုန်ကျွေကြလာလိမ့်မယ်နော်ဒါတွေကျွေကြလာလိမ့်မယ်ပင်ကိုလက်တွေဖြစ်မှာပြဟုတ်ပါလားဗျာမကျန်းကနာပါလားဗျာမကျန်းဟမ်ဒီမှာဒီလက်ကိုကြည့်တွေ့လားလုံးဝဒီလက်နဲ့တူသေးလားမတူတော့ဘူးနော်တစ်ချိန်တည်းနဲ့ပဲဒါဟာလုံးဝမဟုတ်ပဲပင်ကိုအတိုင်းပြန်ဖြစ်လာပြီเนาะဒါတွေအကုန်လုံးကြွေကြမယ်ဒါတွေကြွေကြလာလိမ့်မယ်တလားလက်တွေကြွေကြလာအဲ့တော့ဒီဘက်လက်ကအရင်တော့ဘယ်လိုဖြစ်လဲပြောပါဦးကဲ့နေရမြောက်လို့မရဘူးမြောက်လို့မရဘူးလက်ကိုပုတ်လို့မရဘူးရားရယ်ဟမ်နှာခေါင်းနဲ့နှဲ့လို့မရဘူးရားရယ်ရားရယ်နှာခေါင်းနဲ့နှဲ့ရတယ်မြောက်လို့ရားရယ်မြောက်လို့လည်းရလာပြီเนาะဟုတ်တယ်ဗျာလိုက်ပုတ်လို့ရပါတယ်အဲဟုတ်အရင်အဲ့လိုလက်ကလှုပ်ရှားလို့ရလားမရဘူးเนาะအခုလှုပ်ရှားလို့ရလာပြီဒီပိုက်ကြီးဆိုအရင်ကမဲနေတာဒီဓာတွေကကျွန်တော်တို့အရေပြားတွေ၆ပြီးတော့မှဒါတွေအခုဆိုကွာကြသွားပြီကွာကြပြီးတော့မှဒီဘက်ကပင်ကိုအသားကြီးတွေဖြစ်လာပြီနောက်၃ချိန်လောက်ဆိုဒါတွေအကုန်လုံးရှင်းသွားလိမ့်မယ်အကုန်လုံးအဖက်လိုက်တူကွာကြသွားလိမ့်မယ်ဒါတွေအကုန်ကွာကြသွားလိမ့်ဒီခြေထောက်ကြီးဆိုလည်းအရင်အတုတ်တုတ်ကြီးတယ်ဒါသားနဲ့ပါတော့လေဒါရောက်ကိရောက်ကဖဟောရောက်ကဖတယ်ပါရောက်ကတိရောက်ကတိတော့ရောက်ကဖတယ်ဒါရောက်ကမပေါ့ရောက်ကမဟုတ်သားအဖေပေါ့ထားပါရောက်ကမလည်းအဖေပဲလीနော်သားအဖေအရင်တော့ဒီခြေထောက်တွေဆိုလို့ရှိရင်အတုတ်တုတ်ကြီးတယ်ဟုတ်ပြီလားဟုတ်တယ်အဲ့ဒီချင်းကုပြီးတော့ဘလို့ဖြစ်လဲတားပြောပြဒီမှာကျဒီမှာဒူအဖက်တွေကွာလာတာဒီမှာဒီမှာဒီမှာနော်ဒီမှာတွေ့လားအဲအဲ့လိုအဖက်တွေဗျာဒါအသားဘက်တွေအရေပြားပေါ့အရေပြားပေါ့အဲ့လိုအရေပြားအဖက်တွေကွာကြလာတာအကုန်လုံးကွာကြလာဒီမှာအရင်တော့ဒီလိုမျိုးဒီမျိုးအနေထားလေးအဲ့လိုကြီးတွေကတ်နေတဲ့ဟာလေးအဲ့လိုအမဲတွေပဲအရင်တော့ဒါအခုဆိုလို့ရှိရင်ဒီအဖက်တွေကွာသွားပြီဒီအဖက်တွေကွာကြလာပြီကြည်စမ်းဘယ်လောက်တောင်ကုတုကံကောင်းလာလဲဆိုတာဟမ်ထိုင်လို့ရခြေတော့ကအရင်တော့ဘလိုမျိုးလဲဟုတ်ပါရဲ့ပြပါစတဲ့ကောက်ထဲလိုက်ဟိုမချိလို့မရချိလိုက်တော့ဝုန်းဆိုယုံသွားတယ်ကဲကဲဘယ်တော့ကိုယ်တည်းချိလိုက်တာနဲ့ဒါတို့အသားထတ်တော့ကဘလို့ဒိုးဒိုးကဲကဲဟိုတိုင်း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 ချိမလို့ဖရန်လူလေးရရသူ့အသားကိုထိလို့မရဘူးပေါ့မရဘူးထိလိုက်တာနဲ့ဘလို့ဖြစ်လဲဆရာကြီးယုံလက်တွေရချိတော့ဘုံမြောက်တဲ့ဘုံကယုံရောဟုတ်ဇက်ဇက်တွေဖြစ်ကုန်ရောအခုလိုအဲ့လိုဇက်ဇက်တွေရှိသေးလားမရှိတော့ဟုတ်လားတားအရင်ကသူ့ကိုဘလို့ပြုစုရလဲပြောပါဦးအဲ့ဒါတည်းတော့လူပဲကူတာနေရတယ်။မလုံးနိုင်ဘူး။သားနိုင်တယ်ပဲ။မလုံးနိုင်ဘူး။အဲ၊ကိုင်းလို့ထိလို့မရဘူး။မရဘူး။အခုလိုနယ်လို့ပဲပို့လို့မရဘူး။ပို့ဆို။အခုလိုထိလို့မရဘူး။ထိလိုက်တာနဲ့ထိလို့ရပါလား။ရတယ်။ထိလိုက်တာနဲ့တော့ဆက်ဆက်တိဖြစ်လာ။အခုအဲ့လိုမတုံတော့ဘူးနော်။ကုသိုလ်ကကောင်းလာပြီ။ဒီခြေထောက်ဆိုလဲ तू အစိုက်ဒီခြေထောက်ကဘာဖြစ်တယ်ပြောပါဦး။ဒီခြေထောက်ကအဲ့ဆာဆိုချင်းမြောက်ခြေထောက်ရမြောက်လို့မရဘူး။ကတ်နေတာ။ကတ်နေတာ။အခုမြောက်ကြည့်ပါဦး။အခုမြောက်လို့ရလာပြီနော်။ဆိုက်ကောင်းတော့မှာ။ဩကြည်စမ်းခဲကြည်စမ်းကြည်စမ်းကြည်စမ်း။အေးအဖက်လိုက်တွေကွာလာညာ။မကြအဖက်ဖက်အဖက်ဖက်အဖက်ဖက်ဒီမကြအဖက်ဖက်အဖက်ဖက်ဒီကွာအိုးမကြဟာဒါကြီးအကုန်ကောင်းတော့မှာကွာကျန်မကြချမ်းကြီးတော်တော်မြောင်သွားဟာဒီချက်အောက်ကရှိတော့မရှိတော့မကြတွေ့လားအချီပြားတွေအကုန်ကွာကြလာပြီလားမကြအကုန်လုံးကွာဒီမကြတွေ့လားအရင်တော့အတုတ်တူကြီးတို့တို့တခါလိုက်လွင်ထားတဲ့ဟိုအမျိုးအမေကြီးလိုမျိုးဟာအဲ့သူလည်းအဲ့လိုမျိုးပဲအဲ့အတုတ်တူတွေအကုန်ကွာကြလာပြီမကြပင်ကိုအသားကြီးတိုင်းပြတ်ဖြစ်လာမှာတွေ့လားတော့မခွန်လဲဟိုတို့သူ့အကုန်ကွာကြလာတယ်သူအကုန်ကွာကြတယ်။အဲ့ကျတော့မြောက်လို့မရဘူး။အခုဆိုရင်ဒီလိုမျိုးကစားလို့ရပါဘူး။အမအမအမဒါကန်လို့ဒါတမတ်ကိုကန်လို့ရပြီပေါ့။ကန်မဆိုတော့တော့ကန်ခိုင်းနိုင်လား။ကန်မစီကန်မလို့ကန်မစီလို့ကန်မဆိုကန်မစီလို့လား။အခုလို့ဒါလက်လဲမြောက်လို့လှုပ်ရှားလို့ရလာပြီ။၉နှစ်တောင်ဖြစ်တာ။ခြေတော်ကြီးလည်းပြန်လှုပ်ရှားလို့ရလာပြီ။ခန္ဓာကိုယ်မှာရှိတဲ့အရေပြားမှာအထုတ်တွေလည်းကွာကြလာပြီ။ရင်ထဲမှာဘလူးပီတီဖြစ်တာလို့ဒါပြောတာပါဆရာကျွန်တော်တခါမှလုံးကျွန်တော်ရင်ကြီးတွေတက်နေလို့ပဲဒီရောက်မအောင်နေတာ။ဩကဲကြည်စမ်းပါစိတ်ကြီးကြီးပြီးတော့ကိုကျွစီကျွစီတော့ကိုကျွန်တော်သုံးဖြတ်လာသုံးထဲလာရှိနေပြီ။ဩဖြစ်မှဖြစ်ရလိ။အခုမှကျွန်တော်သားရဲတမန်နဲ့လိုက်လွင်လာဖေးတယ်ကျွန်တော်ဟိုတိုးဆောင်တည်တယ်မတည်တယ်လူတွေရဲမှတူလို့ပဲကုနေတယ်အိမ်ကဆုံငန်းလေးကွာဆုံငန်းလေးပြီးငါသွားမယ်လို့ဆိုအဲ့ဒါပတ်စံကြီးလာပြီးတော့အဲ့ဒါအခုလည်းအတူတူထက်ပြီးတော့အဲ့ဒါ
လာခဲ့တာဒါဆရာကြီးဒီမှာတစ်ချိန်မဲကူပါသေးတယ်နော်တစ်ချိန်မှာတော်တော်ကြီးသီးသီးတိုင်လက်လက်မြောင်းလို့ရလာပြီနှာခေါင်းလည်းနိုင်လို့ရလာပြီခြေထောက်ကြီးလည်းပြန်လှုပ်ရှားသွားပြီခန္ဓာကိုယ်မှာရှိတဲ့အဒုဒုတွေဖြစ်နေတဲ့အရေးပြားတွေလည်းအကုန်လုံးမကောင်းတဲ့ဟာတွေလည်းကွာကြလာဖြစ်တာဘယ်ကနေဘယ်လိုဖြစ်တာတော့ကျွန်တော်လေကားပေါ်ကနေလင်ကျွန်တော်တူလေးကိုသွားချိလိုက်တော့ကျွန်တော်တူလေးကလည်းလန့်ပြီးတော့တွန်းလိုက်တော့လေကားပေါ်ကနေပက်လက်လန်ပြုတ်ကြတာဟုတ်ကဲ့အပေါ်တက်ကိုတက်သွားတာအပေါ်တက်တက်ရင်လေကားနေပြုတ်ကြတမန်တင်းအောက်ကတမန်တင်းနဲ့သွားရိုက်တယ်တမန်တင်းအုတ်ထုံနဲ့ဟုတ်အဲ့မှာသွားပြီးတော့နောက်စီကျော်နဲ့စောင်းပြီးတော့ခုနေ5လပိုင်း2015 5လပိုင်း24ရက်နေ့ဖြစ်တယ်26ရက်နေ့ကြမှာကျွန်တော်မူပြီးတော့တမန်ကလုံလာအောင်အရန်လူတွေကလည်းနောက်လုံးကမရတော့ဘူးငါလုံးလုံးမရတော့ဘူးဆိုမှ26ရက်နေ့ကျတော့ကျွန်တော်ဆေးရုံပို့ဆေးရုံသွားတဲ့အခါကျတော့ MRI ကလည်းရိုက်လိုက်ပြီးတော့ခွဲရမယ်ခွဲလို့ရှိရင်80ရာခိုင်နှုန်းမတည်ရဘူး20ရာခိုင်နှုန်းပဲရမယ်ဆိုတဲ့ကဲဒီတိုင်းနေလို့ရှိရင်လည်းပြန်ကောင်းတယ်ကောင်းပါဘူးဖျားပြီးသေးဆိုတော့နေလိုက်ပြီးတော့အဲ9နှစ်ကျော်ကြာသွားတော့ပေါ့ကဲ9နှစ်ပြီတော့မှပဲဒီကိုရောက်လာတော့နော်ရောက်လာ80ရာခိုင်နှုန်းမရမယ်လည်းတည်ပါပဲလို့ပြောအခုဒါဒီလက်ညှိုးလေးဆိုလို့ရှိရင်အရင်တော့ကဒါဒီဘက်ကအတိုင်းပဲဟုတ်တယ်နော်သားနော်ဟုတ်လားဆရာကြီးနော်ဒါအမှန်တရားပဲဒါကျွန်တော်ပြောချင်းဖြစ်တယ်နော်ဒီလက်ညှိုးလေးအခုပင်ကိုလက်ညှိုးအတိုင်းလေးဖြစ်သွားပြီဒီဘက်ကလက်တူကြည့်ကြည့်ဒီဘက်ကလက်တူကြည့်ကြည့်အဲ့လိုလက်သေးကြီးအရှိကြီးအတူအဖြစ်နေတာအဲ့လိုကြီးနော်ဒီမှာကြည့်ကြည့်လက်သေးကြီးဂျုံကိုကြီးကောက်နေဂျုံနော်လက်တူလက်ဝါးလို့လဲလို့မရဘူးအခုဟုတ်လားဟုတ်ပဲအစားတွေဒီလိုပဲသူများနိုင်ကြည့်ရတယ်ဩအခုကျွန်တော်လက်ပြီးရတယ်ဩလက်လို့ရလာပြီနော်အင်းဟုတ်ပြီနော်ကြည့်ကဲအဲ့လိုအနေထားကြီးဟိုဘက်လက်ပြပါဦးကဲကြည့်ပါဦးကဲအဲ့လိုအနေထားကြီးကဲကြည့်ပါဦးအဲ့လိုခါတော့အဲအဲအဲ့လိုအဲ့လိုနော်ကဲကြည့်ပါဦးအဲ့လိုအနေထားကနေပြီးတော့အခုဒီလက်ညှိုးလေးကနေစပြီးတော့ဒါအကောင်းပကတိလက်ညှိုးလေးပြန်ဖြစ်လာပြီဒီလက်တရားလည်းဒီလက်ညှိုးတိုင်းပဲအကုန်လုံးပြန်ဖြစ်လာလိမ့်မယ်နော်ဘာမှမဘူးနဲ့ဒီလက်ကသူများဆွဲညှောက်တော့မရဘူးအာအခုကဆရာကြီးဆွဲညှောက်တာရတယ်အာတော်တော်ဆွဲညှောက်လိုက်ချင်းကျွန်တော်ဟုံးနေကျသွားပြီဟုံးနေကျသွားပြီဆက်ပဲလဲထားတာပြီဟုတ်ပြီဟုတ်တော်တော်ဟုတ်လာပြီเนาะဒီဘက်လက်လေးမြောက်ပြပါအောင်အမ်တော်တော်ဟုတ်သွားပြီဆရာကြီးเนาะတော်တော်လေးကောင်းလာပြီเนาะဒါလေးဆိုလို့ရှိရင်နောက်ပိုင်းဆိုရင် तू ပင်ကိုအသားကြီးဖြစ်တော်မယ်ဒီဟာလေးအကုန်လုံးဒါတွေကပင်ကိုအသားကြီးဖြစ်တော်ဒါအခုဆိုဒါတွေကွာကြလာပြီဒါခုနအဖက်တွေကွာလာပြီဒီဘိုက်ကပင်ကိုအသားကြီးဖြစ်သွားပြီဝမ်းသာတယ်အရန်ပီတီဖြစ်တယ်ဆရာကြီးသိလားစိုက်ခံစားနေရတာကိုနှစ်လေးလှုပ်ရှားလို့မရဘူးကင်လိုက်တာနဲ့တုံးနေတာအခုလုံးဝ very good လာပြီเนาะရန်နီနီချိန်မြို့ရန်နီနီချိန်မြို့ကူမလားကြားပြီသားလေးပြခွက်ပြီเนาะตาโหตําแหน่งเดียวอนิเนี่ยตาย่อคมาอภิโหปุจุกวนยาได้อนิถาบอมาอหุโหลตลอดยูโหเวตะขอกแท้เนี่ยเวตีตาลาได้อนิถาบอมาบลูမျိုးปีติဖြစ်ရတယ်อ๋ออันใหญ่ပြောတယ်อันใหญ่ပြောတယ်อภิลั้นตาช่องเนาะงาတော့อกันคันတော့เวบ่เอ้ยตายอยากซอดๆเนาะโอเคจากูไล่ออกมาเนาะจาตาอภิถอดไปเอ้ยยาเนี่ยไทยอยู่อ่ะเสียอ่ะบ่กูเนี่ยထိုင်ရမှာဆရာကြီးဒါအခုတစ်ခေါက်ထဲနေမယ်ဆရာကြီးအကုန်လုံးတော်တော်ကြီးကိုတိုးတက်ပြီးတော့ကောင်းလာပြီနော်ဒီနားလေးရှိသလားနော်ဒါလေးအကုန်လုံးကွာကြမှာသလားအကုန်လုံးကွာကြမှာ6လောက်တွေဒါအခုဆိုရင်ဆရာကြီးကိုမြှောက်လို့ပြုလို့ရလာပြီဒါလေးလှုပ်ရှားလို့ရပြီဆရာကြီးလမ်းမြန်လျှောက်မှာဟုတ်ကဲ့အဖေကရှင်းရှင်းလေးပဲဟုတ်လား9နှစ်လုံးလုံးဒါဆရာကြီးဘလို့မှလှုပ်ရှားလို့မရတဲ့အနေထားမလားဟမ်ညမရမှာအရှိပြားကြီးကကွာတာဖတ်ဖတ်ပြီးဖတ်ဖတ်နေတာမို့လို့အဲ့ဟိုတကောပြန်သွားပြီးတော့အေးရအောင်ချင်းမယ်ဟုတ်တန်နိုင်လောက်နေတော့မော်ညင်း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 မော်လည်းပြင်ပြီးတော့ဟမ်ငါချက်တော့လေမြောက်ကြည့်ရင်လည်းအဖေမြောက်ကြည့်တယ်။အဲ။အဲ့လေဆွဲပြီးမြောက်ပြလိုက်။အဲ။အော်လို့အဖေချက်တော့ကြည့်ရသားမျက်နှာလာကြည့်တော့မယ်။ဟာရှာ။သူလည်းနားမလာကုန်တာလေ။အေး။အဖေသားနှစ်ခုကန်ပြီးတော့။ဟာကဲကြည့်စမ်း။တော်တော်ကောင်းတဲ့သမက်နော်။တလားကိုသားသမီးချက်ကိုသားသမီးလူပဲတပည့်လေးဆို။တလားဆရာကြီးတလားနော်သမက်ဆိုရင်တကယ်သားသမီးအရင်လူပဲ။ဆိုသားသမီးအရင်နေတော့မှအဲ့မပြောတော့ဘူးတော့ပါလား။ဟင်ဟင်းနည်းနည်းဝင်သွားလို့ဘာမှမရတယ်။ကုန်ကြည့်တော့ວ່າလေလုံးဝရှိမထိနဲ့เนาะဆရာကြီးဒီရေးတော့ထိအရေးပါကြီးကိုကွာကုန်ပြီအရန်ကောင်းသွားပြီဒီလူကြီးအေးအကုန်လုံးဒါနိုးပြီးတော့လေဘယ်လိုခေါ်မလဲဟိုအဖက်တွေညမကုန်လို့၆လောက်ဖက်တွေကွာလေညမချက်မချက်မျိုးတွေမကြည့်လိုက်မချက်အဖက်ဖက်တွေကွာလာရေးပြောတယ်ဖက်ဖက်တွေကွာလာစီးနဲ့အနာနဲ့စီးနဲ့အနာနဲ့တွေ့တာเนาะအနာနဲ့စီးနဲ့တော့တွေ့ပါလားဆရာကြီးတိလားเนาะအနာနဲ့စီးနဲ့တော့တွေ့တာတဲ့အဲ့တဘောပဲတိလားတော်တော်ပြောတယ်ဟမ်တော်တော်ပြောသွားတယ်ဆရာကြီးပြောရင်ကျွန်တော်စိတ်ချမ်းသာတာပေါ့ဒီနေ့ကတော့မြောက်လို့ရအောင်နောက်ဆိုလမ်းလျှောက်လာမယ်နော်ဘာမှမဟုတ်တိလာကြွားလို့မရတဲ့လူပါလေကျွန်တော်တို့လူကုန်းထားစီဟာကဲကဲကြည်စမ်းစားမရဘူးလေအဲဟောဘကတွန်းလဲပြီးဒီဘက်တွန်းလဲပြီးခံပေးမှာထိုင်လို့လားသူနည်းနည်းထပ်ကူအောင်ပါခါထောက်နော်ထပ်ကူပြီးတာနဲ့ဆရာကြီးအကုန်ပြန်ကောင်းလာပြီတိလာဟုတ်ပါဘူးဟုတ်ပြီခေါ်လဲအကောင်လေးတစ်ခေါ်လဲ
ဟုတ်လားတက်ပြီးတော့တူတူတူအောင်စရာနော်ဒါအကုန်လုံးပြန်ကောင်းလာအကုန်လက်တွေမကျန်ဟုတ်ပြီလားငါတို့အမ်ယူနဲ့ကားစရာကြီးဟုတ်ပြီအမှန်တန်လေးစားတယ်ဒူနာတွေကိုလေဒါဘတ်ပေါင်းစုံကနေပြီးတော့ပါရမီဖြည့်ပြီးတော့မှအသက်တွေကိုကဲနေတာပြီလားအမှန်တန်လေးစားတယ်ဒီထက်ဒီထက်လည်းပါရမီဖြည့်နိုင်ပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်ဒါဆရာကြီးတို့ရဲ့ဆရာကြီးတို့ရဲ့ဒါဘာခေါ်မလဲဆိုတော့စေတနာမြတ်တာမူရီတာကရုဏာထားပြီးတော့မှလူနာတွေပေါ်မှာမိမိထက်မကတော့စေတနာတွေထားပြီးတော့မှဒါတို့တို့ကဒီညအောင်ရောက်အောင်ခေါ်လာတာသူတို့ဆိုဒါစီးပွားရေးအဆင်မပြေလဲဆက်လက်ပြီးတော့လဲကူညီနိုင်ပါလေအခက်အခဲရှိရင်လဲကျွန်တော်ပြောပါနော်ဟုတ်ပြီခေါ်ရလို့ရပြီနော်ဆက်ပြီးတော့ဆေးဟုတ်ကတော့သူရင်ဆက်ပြီလားဟုတ်ဒီဆရာကြီးပဲလားဩကဲငါဆရာကြီးရောကဲငါဆရာကြီးဒါလေးယူပါအဆရာဟုတ်ကဲ့အဲအမဆာဟုတ်ပြီလားအေးဟုတ်ဟုတ်သွားဆက်မငါပါလားငါမင်္ဂလာမင်္ဂလာဟုတ်ပြီမရှမ်းကောင်းလာပြီနော်ဆိုင်းဖိုက်တင်းအဲဟုတ်ပြီဆက်သွားပြီဆရာအေးဟုတ်ပြီကဲအမျိုးလေးတွင်းမြင်တဲ့အတိုင်းပဲလေကားဘုရားပြုတ်ကြပြီးတော့မှသူ6နှစ်တောင်ရှိသွားပြီအဲ့လိုလက်သေးကြီးတွေရှည်ထွက်လာတယ်သူ့ရဲ့ခန္ဓာကိုယ်ဟိုဆိုလို့ရှိရင်တကုံလုံးကအရှိပြားတွေကမဲသေးပြီးတော့အဲ့လိုအထွတ်ထွတ်အထွတ်ထွတ်အထွတ်ထွတ်တွေနော်အရှိပြားခလိုက်တော့ဗျစကူတော့ဆိုရင်ဟာဟိုဘယ်လိုပြောရမှန်းတော့မသိဘူးဘယ်လိုပြောရမှန်းတော့မသိဘူးစိတ်မကောင်းဘူးပေါ့နော်ကြည့်ပြီးဟာဘယ်လိုကြီးလဲပေါ့ကျောင်းတိုင်းတခါမှလည်းမတွေ့ဘူးမမြင်ဘူးအဒါကြီးကဘယ်လိုကြီးလဲပေါ့ဆိုတော့အဲ့တချိန်မှာပဲကုပြီးတာနဲ့ခုနကသူပြောသွားတယ်အိမ်ပြောင်းရတာ၆ကြီးမြောက်သွားလက်တွေမြောက်သွားတယ်ပြီးတော့အဲ့လက်ထိတ်မှာခုနလိုပဲလက်သေးတွေအရှိကြီးကိုးကောက်နေတဲ့အနေထားကနေပေါ့အဲ့လက်သေးတွေကြွေကြသွားတယ်ဒါသူ့ရဲ့ကုတို့အားကောင်းလာပြီပေါ့သူ့ရဲ့ဝေကျွေးချိန်ချိန်တန်တဲ့အချက်မှာတထောင်တနေရာလေးပါရင်ဖြူခွင့်ရတာဝမ်းသာလှုပ်ရှားလို့မရတဲ့ခြေတော့ဒီမအားလို့ပြူပြူရလက်တွေတိတ်မကြောက်ဒီလူလမ်းလျှောက်နေမယ်ဒီခန္ဓာကိုယ်ပေါ်မှာကျွန်တော်တို့ကမွေအရေးကုန်နေကဲ့သို့မွေအရေးကုန်နေကဲ့သို့အဲ့လိုအမဲကြီးအမျိုးတွေမြင်တဲ့အတိုင်းမှာဒါအများကြီးကွာကြသွားတယ်အရှင်တို့ကဒီချက်ဆိုးတယ်အကုန်ပလိမ့်တာအမဲတွေပဲဟောကျောင်းတခါလိုင်းလွင်ဘူးပါလေအမေကြီးတယောက်လေအမေကြီးတယောက်လိုင်းလွင်ဘူးတယ်အဲ့ချက်ဆိုးတယ်သူလည်းအလိုအတုတ်တုတ်အတုတ်တုတ်တုတ်တွေတောက်ကရာကြီးအဖက်တွေကဖြည်းဖြည်းနဲ့အကုန်ကွာကွာအလွှားလိုက်တွေကွာကြလာပင်ကိုအသားကြီးတွေဖြည်းဖြည်းလာအရန်ပီတိဖြစ်တဲ့အရန်ဝမ်းသာတယ်အရန်ကျဉ်တတ်တယ်ကာယကရှင်ရဲ့ပီတိစကားတန်လေးရတော့သူအရှင်တို့က၃နှစ်တိတိကိုကြွက်ဆေးတောက်ပြီးသေဖို့လို့ကြံစီခဲ့တယ်အခုသူအရန်ပျော်နေတယ်ဘလောက်ပီတိဖြစ်စရာကောင်းလဲညာနော်ဘလောက်ပီတိဖြစ်စရာကောင်းလဲနော်ကြွက်စေးတောက်ဖို့၃နှစ်တီတီကြံခဲ့တာဟုတ်သူအရန်ပြောနေတယ်သူအရန်ကျင်တတ်နေတယ်သူအရန်ပီတိဖြစ်နေနှာခေါင်းထဲနဲ့လက်နိုင်လို့ရလာပြီဆိုတော့အကြောင်းသလုတ်ပြဘလို့ပြောမှန်းမသိဘူးသူကိုစားအရန်ပြောတယ်သူလှုပ်ရှားမှုအတိုင်းတာဟာ၉နှစ်တောင်မှမရှိခဲ့တာဟုတ်၉နှစ်လုံးလုံးအဲ့ရတဲ့မှာဘုံမှုလဲပြီးတော့မှနေခဲ့ရတဲ့ဘဝအတိုင်းတာခြောက်တွေလက်တွေပြန်လှုပ်ရှားလာကြတဲ့အနေဒါအရေးပြောမှဒါခန္ဓာကိုယ်မှာခန္ဓာကိုယ်ရဲ့အရေးပြောမှရှိတဲ့ဒါကျွန်တော်တို့ဟိုအမဲကြီးအမဲကြီးအတို့တို့အမဲကြီးကအကုန်လုံးကွာကြိုက်ပင်ကိုအသားကြီးဆိုတော့သူပျော်ကြီးပေါ့ဒီသဘောလေးပါပဲအဲ့လိုမျိုးပျော်ရွှင်မှုကိုတတောင်းတနေရာနေပေးစွမ်းနိုင်တဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်ဒါဟာကျွန်တော်ပြောခဲ့သလိုပါပဲကျွန်တော်အမျိုးကြီးတို့ဒါ share လိုက်တဲ့ share တွေပေါ့နော် share ပေါ့မျှဝေလိုက်တဲ့ဟာတွေကမျှဝေလိုက်တဲ့ဟာတွေကတို့တွေအဲ့ဒါလေးတွေကြည်ပြီးတော့မှ line ပေါ်မှာကြည်ပြီးတော့မှလာကူကြရတာငွေကြီးလည်းတို့ကမတတ်နိုင်ရှာဘူးတနာပါနော်လာကူကြအဲ့တော့ကျွန်တော်ပြောနေကြလို့ပဲပထမဦးဆုံးကုသပေးတာကကျွန်တော်အမျိုးတွေကျွန်တော်အမျိုးတွေကဒါလေးတွေ share ပေးလိုက်တော့ကျွန်တော်ဝေဒနာရှင်တွေတွေ့တယ်တွေ့ပြီးတော့မှတို့လာရောက်ကုသတာကျွန်တော်ဒုတိယကုသတယ်လို့ဒုတိယပါရမီဖြစ်ရတယ်လို့အဲ့တော့ကျွန်တော်အမျိုးတွေကိုကျွန်တော်ပြောတာဗောကုသပါရမီရှင်တွေကုသပါရမီရှင်တွေဆိုတာအကြောင်းပဲပြောတာဟုတ်တကယ်ကုသထူးတဲ့ပါရမီရှင်တွေမဟုတ်လို့ဒီလိုသုံးလုံးကြီးဖြစ်ပါတယ်အဲ့တော့ကျွန်တော်ဆက်လက်ပိုင်ဖြစ်မဲ့အမျိုးတွေအများကြီးကြံရှိသေးတဲ့အတွက်ကြောင့်တူတူတယောက်မကြံပဲဂါရာပြုပါတယ်ကျွန်တော်မျိုးတွေအားလုံးတက်ရှိကြမှာကြပါစီဒါလေးကိုပီတိဖြစ်နိုင်ကြပါစီတထစ်ချယုံကြည်ပါတယ်ပီတိဖြစ်မယ်ဆိုတာအားလုံးကြမှာချမ်းသာကြပါစီဗျာ